အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ ID ဒုတာနီးပညာ channel လေးရဲ့နေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လည်မျှဝေပေးသွားမယ့်အကြောင်းအရာလေးတော့ကျွန်တော်ဒီနေ့ဆို16ရက်ရောက်လာပြီ16ရက်ရောက်လာပြီဆိုတော့ကျွန်တော် my ID မှာဒီ point လေးတွေပြန်ပေးနေပြီပေါ့နော်ပေးနေပြီသူကဟိုအရင်ဒီပထမတော့တရက်ကနေ15ရက်ထိပေးခဲ့အခုဆိုရင်တော့16ရက်ကနေဒါပြန်ပေးမှာဖြစ်ပါတယ်သူကတော့နေ့စဉ် login ဝင်ကမှဒါ6ရက်ထိပေါ့နော်သူကတစ်လကို2ချိန်လောက်ရပါတော့အေးရန်ဒူပတ်ကလေးဝယ်လို့ရှိရင်တစ်လကို2ချိန်လောက်ပေါ့နော်6ရက်ထိရက်ကို $25 25.0 နဲ့ကျွန်တော်ရတယ်ပေါ့နော်အဲ့ဒါလေးကိုဒါရနေပြီဆိုတာလေးကိုဒါကျွန်တော်ပြန်လဲ share run လုပ်ခြင်းဖြစ်ပါတယ်ဒါလေးကိုဘာကြောင့်မျှဝေပေးရလဲဆိုလို့ရှိရင်တချို့ဒီကောင်လေးကိုစောင့်စားနေတဲ့သူအတွက်ဒီ my ID ကိုပုံမှန် login ဝင်နေတဲ့သူတွေအတွက်ကတော့ဒါလေးကဒီ video လေးကိုဒီနေရာမှာပဲကြော်သွားလိုက်ပါအချိန်ကိုမခံပါနဲ့မျှဝေရတော့မတိသေးတဲ့လူလေးအတွက်ပေါ့နော်အခုချိန်ထိကျွန်တော်ပတ်ဝန်းကျင်မှာတောင်ရှိနေသေးတယ်ပေါ့နော်အဲ့ဒါမျိုးအဲ့ရင်2 packet မဝယ်တာတို့ဟိုယူကကောင်းမှမတိတဲ့သူလေးရှိရပေါ့နော်အဲ့လိုလူလေးတွေကကျွန်တော်ဒီလိုလေးမြင်လိုက်အောင်ငါတို့ဒီလိုလေးယူလို့ရှိရင်ဒီလိုလေးလုပ်လို့ရှိရင်ဒါ point လေးရပါလားဆိုတာလေးတိလေးဝင်သွားပြီကမှဒါယူတတ်အောင်လို့ဒါပြန်လည်းမျှဝေပေးလိုက်ခြင်းသာဖြစ်ပါတယ်တစ်ဆက်တည်းကျွန်တော်တစ်ခါတည်းဝင်ယူလိုက်ပြန်ပေါ့နော်အဲ့တော့ကျွန်တော်ဒီ my ID ကိုတစ်ချက်ဝင်လိုက်မယ်ဝင်ပြီးလို့ရှိရင်ကျွန်တော်ဒီနားမှာတစ်ခါလေးမှာ caution mail လေးပါပေါ့နော် caution mail လေးမပါလဲဘာမှမပူပါနဲ့တော့မိုးဆိုတာရှိရပေါ့နော်အဲ့မှာမရှိလို့ရှင်ကျွန်တော်ဒီမှာပေါ့နော်မိုးဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ကြမှာကျွန်တော်နည်းနည်းလေးဆွဲတင်လိုက်မယ်ဆိုလို့ရှင်တော့အောက်ပိုင်းနားလောက်မှာရှိတယ်ပေါ့နော်ဒီမှာပေါ့နော် JUSD ဆိုတာလေးပေါ့နော်အဲ့ဒါလေးပါအဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးလို့ရှင်ဒီမှာနေစဉ်ပေါ့နော်ဒါကျွန်တော်ဒီနေ့တော့ဝင်မယူပါသေးပေါ့နော်ဒီမှာဒါလေးကိုနှိပ်လိုက်မယ်ဆိုလို့ရှင်တော့ဒါကျွန်တော်25 point ပေါ့နော်ဒီမှာ25 point ရတော့ပါပြီလို့ရှိရင်ဒီဘက်လေးကိုကျွန်တော် link ချိတ်တဲ့ဘက်လေးတစ်ချက်သွားကြည့်မယ်ပေါ့နော်ဘယ်လောက်ရမလဲဒီလာမှာလဲကျွန်တော်800 point ပေါ့နော်800 point ရမယ်ကို့မှာ link ချိတ်ဖို့ဖုန်းနံပါတ်တွေရှိသေးတယ်ဒါမှမဟုတ်180ရပောင်း180ပြည့်တဲ့ကတ်တွေရှိရဆိုရင်ချုပ်လိုက်ပေါ့နော်ဖြုတ်ပြီးကမှကျွန်တော် link ပြန်ချိတ်မယ်ဆိုလို့ရှိရင်ဒီကောင် login ကကျွန်တော် login ဝင်မယ်ဆောရီဒီက login ဝင်မဟုတ်ပေါ့နော် my ID link ချိတ်တာဒီကိစ္စကတခုမဟုတ်တော့ပေါ့နော် link ချိတ်တာအော်၃ခုဖြစ်သွားပေါ့နော်သူကဒီတစ်ခါကျတော့လှုပ်ဆောင်ချက်က၃ my ID ရဲ့ဟိုဒီမှာ follow လုပ်ခိုင်းတာပေါ့နော် my ID ကို follow လုပ်ခိုင်းတယ်ပြီးလို့ရှင်ဒီမှာ၅ရက် login ဝင်ရမယ်ပြီးလို့ရှင်ဒီမှာဖုန်းနံပါတ် link ချိတ်မယ်ဆိုလို့ရှင်တော့ဒါဒီ၃ခုနဲ့လှုပ်ဆောင်ရင်တော့ကျွန်တော် 800 point ရမှာဖြစ်ပါတယ်အဲ့တော့ဒါကျွန်တော်အခုယူပြသွားပြီပေါ့နော်ယူပြသွားပြီဆိုတော့မိတ်ဆွေတို့လည်းဒါမယူရသေးလို့ရှင်အခုပဲဒါဝင်ရောက်ယူလိုက်ကြပါအားလုံးကျေးဇူးတင်ပါတယ်